Hello, hello, my name is Twinkle YouTube channel and Facebook page and YouTube channel. I am John. Okay, but today we are going to talk about Twinkle ne Screw a yas's ponza. We are going to talk about it. I am going to video solution of a solution to Okay, but YouTube channel solution Twinkle ne Nyere, John didn't Yaya will be a meal of channel to the job. Twinkle Nipian and Pata Bidoma, same as our Nico Mara share solution. Tonight, YouTube channel, like, subscribe, look with your down so Jimari. Okay, our solution to video level, Saraya. Okay, welcome. Now, could you know Dima, Disco Bones and Bono, Disco Ye. A time with Jordima, Tin Lopia Mapipare, Jordima chain her with a bono, Sabomaro, Dibons and John, Lopia Mapipare. Obi Dima Jordi Atone Bono, Society Joro, the Sally and Mangujino, Ya on Papi Mapipare. Narojoro, Karen Lunija, Time Bono, General di Atoa, Sub di Beboma, the challenge Yame. You see, do send the John your chain beyond Bono. Obi association to Saviroma, the a TU Gromagino, Sally M. Ya Angelo, Papima Pipare. The singer Joro, a tree to the Mapiolo Bono. The single Joro, the time Jiwame, Joro the Sally MM, the shop Yada solution, Joro Sabra Suku loaded a car Jama Joro, Bolomio loop the less row, John Nico Mario, the teacher Charlie, you know, Shimpia Bima Pipare. Now the laws are the sharply loaded Bonzangoro, Canali Joro, Chilayana. Obi Jordima, Sally MM Yawa Bono, demand Nene Point 2 lot a low tire, Buchin Jordi Atone Bono, the Dolinagino, a yip poema pipare. Hogaba, Joroku Dima, let him a kind area da Kaipono, di Joro, a toa go, the Screw a yet time with Joro, the Kailine Joro, time beyama pipare, Balumio, a toa pipono, Joro di Haline Bejoro. Time beyama pipare, Tajamlo di Tincone, Screw Yitelo, many commonmare, Tamuke, Leo, where Tabu, a jam page. Hope you good Dima, so that you're telling the Sally MM, I am she at the Screw a Yiko Jono, Topiama pipare bono. Chocolate bar, Timman, the car dying, the car Lueni. Hope you answer Jodima Chilea. Dima, Jodima. To ne came at all John Shame Bono. Polomio gay lineage a simple Malaysia Jodima, Shajime, Jodima Uso 1.75 net time G. My yaw, no, Digo a man, pin out the Kuna. Out the Kujaro number Nipono 2. 2 နဲ့ဆိုရှင်ဒီမှာကြည့်ကြည့်ကွက်တီဖြစ်နေเนาะဆိုရှင်ဒီ2ကနန်းကိုမှတ်ထားမယ်เนาะ
နံပါတ်2ကိုကျွန်တော်တို့ကြည့်ရမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒါကတော့ကျွန်တော်တို့နံပါတ်2ကိုကြည့်ပြီးတော့မှကျွန်တော်တို့ဒီလောက်ရမယ့် setting ကိုချိန်ရမှာဖြစ်ပါတယ်ဒီမှာ mm ပေါ့နော်အခုကျွန်တော်တို့မှာ 14mm ဆိုတော့ကျွန်တော်ဒီမှာနံပါတ်2ကိုရှာတဲ့အခါမှာဒီနားလေးမှာနော်ဒီကနံပါတ်2ဖြစ်ပါတယ်ဒီမှာသူ့ရဲ့အနားမှာဆိုရှင် ADME ရှိရဲ့အပေါ်မှာ1ရှိရနော်အဲ့လိုမျိုးပေါ့နော်ကျွန်တော်ဒီ ADME ကိုကြည့်မယ်အဲ့ဒါဆိုတော့ကျွန်တော်တိုင်းထားတဲ့2ပေါ့နော်ဟုတ်ပြီအဲ့ဆိုရှင်ကျွန်တော်ဒီမှာကြည့်မယ်နော် ADME ဆိုတဲ့အတွက်ကြောင့်ဒီမှာကျွန်တော် A မှာတခါရယ်ဒါကျွန်တော်ချိန်ပြီးသားပေါ့နော်ပြီးလို့ရှိရင်ဒီမှာ CD ပြီးလို့ရှိရင်ဒီမှာ WM ရှိရယ်အောက်မှာဆိုလို့ရှိရင် EFHG ပေါ့နော်အဲ့ဒါကကျွန်တော်တို့ဒီကကနန်းလေးဖြစ်ပါတယ်နော်အဲ့ဒီကနန်းလေးအတိုင်းကျွန်တော်ချိန်ပေးရမှာဖြစ်ပါတယ်အဲ့ဒါလေးကိုမတော့ခင်မှာကျွန်တော်တို့အရင်ဆုံးကျွန်တော်ဒီမှာအရင်ဆုံးဆက်မောင်းမယ်ပေါ့နော်ကျွန်တော်အနှေး85မီဒီယံနဲ့ဒါမောင်းလိုက်မယ်ဘာကြောင့်လဲဆိုရင်ကျွန်တော် setting ချိန်မယ်ဆိုရင်ကျွန်တော်ဆက်မောင်းပြီးမှချိန်ရတာဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်ဒီမှာစပြီးတော့မှ ADME ပေါ့နော်နံပါတ်2နဲ့တဲ့ဆိုတော့အဲ့ဒီ ADME ကိုကျွန်တော်ချိန်ပြရပါတယ်ဒီမှာ A နော်ဒီမှာလှည့်လို့ရနော်ဟုတ်ပဲဒီဘက်ဟုတ်ပြီကျွန်တော်ဒီမှာ A မှာထားလိုက်တယ်နော်အဲ့ဒါ A ပြီးရှင် D ကကျတော့ဒီမှာကျွန်တော်ချိန်ပြီးသားပေါ့နော်ဟုတ်ပြီပြီးလို့ရှင်ဒီမှာ M လည်းချိန်ပြီးသွားပြီပြီးလို့ရှိရင်ကျွန်တော်ဒီမှာ EFHG မှာဆိုရှင်ကျွန်တော်ဒီမှာ E မှာထားပါတော့အဲ့ဒါကိုလှည့်မယ်ဆိုရှင်ကျွန်တော်ဒီမှာဒီကောင်ကိုပေါ့နော်အပေါ်တင်ရမယ်ပေါ့နော်ဒီကောင်ကပိတ်ထားတာဆိုတော့အဲ့ဒါကိုလှည့်မှသာလင်းကျွန်တော်တို့ဒီဟာကိုကျွန်တော်တို့ဒီဘက်ကိုရွှေ့လို့ရမှာဖြစ်ပါတယ်နော်ဒီမှာ E နဲ့တဲထားလိုက်ပါပြီဟုတ်ပြီအဲ့ဆိုရှင်ကျွန်တော်ဒီကောင်လေးကိုပြန်ပိတ်ထားလို့ရပါတယ်ဒီကနန်းနေအားလုံးကကျွန်တော်ဒီမှာသူ့ရဲ့အပေါ်မှာနံပါတ်တွေပေါ့နော်ဒီနံပါတ်တွေနဲ့အတူတူပဲပေါ့နော်အဲ့ဒီနံပါတ်တွေအတိုင်းချိန်ရမှာဖြစ်ပါတယ်နော်ဒီနံပါတ်တွေအကုန်လုံးကအဲ့ဒါနဲ့အတူတူပါဟုတ်ပြီကျွန်တော်ဒီနေ့လုံးမှာဒီနံပါတ်1ပေါ့နော်နံပါတ်1ကျွန်တော်ဒါတော့ချိန်ပြီးသွားရင်အဲ့ဒါလေးကိုလှည့်ကျင်ရဆိုရှင်တော့ဒီစောစောခလုတ်ကိုပြန်ဒီကောင်ပေါ့နော်ဖွင့်ပိတ်လုပ်ပြရမှာဖြစ်ပါတယ်ဒီကောင်ကိုဖွင့်မယ်နော်ဒီကောင်လေးအကုန်လုံးချိန်မယ်ဆိုရှင်တော့အဲ့ဒါကိုဒီဖွင့်ပြီးတော့မှကျွန်တော်ဒီကောင်လေးကိုကြိုက်တယ်လို့လှည့်လို့ရမှာဖြစ်ပါတယ်ပေါ့နော်ဟုတ်ပြီအဲ့ဆိုရှင်ကျွန်တော်ဒီမှာဒီကောင်လေးကိုပြန်ပိတ်ထားမယ်ပြီးလို့ရှင်ဒီကနေပြန်စစ်ဆေးမယ်ပေါ့နော်နဲ့ ADME နော်ပြီးလို့ရှင်ကျွန်တော်ဒီမှာပြန်ကြည့်မယ် A မှာလည်းထားပြီးသွားပြီ D မှာလည်းထားပြီးသွားပြီပေါ့နော်ပြီးလို့ရှင် M မှာလည်းထားပြီးသွားပြီပြီးလို့ရှင်ဒီမှာ E မှာလည်းထားပြီးသွားပြီ Okay ပြီးလို့ရှင်ဒီမှာ1မှာလည်းထားပြီးသွားပြီအဲ့ဆိုရှင်ကျွန်တော်တို့ဒီကောင်က setting ချိန်တာပြီးသွားပါပြီအဲ့ကိုဆက်လုပ်မယ်ပြီးလို့ရှင်ကျွန်တော်ဒီမှာဒီကောင်ကိုအောက်ချမယ်ပေါ့နော်ဒီဟာလေးကိုအောက်ချမယ်ဒီ clock ကိုပြီးလို့ရှင်ကျွန်တော်ဒီမှာရှေ့ကဒီကောင်ကြတော့ကျွန်တော်တို့အရေးလုပ်ဖို့အတွက် auto clock ဖြစ်ပါတယ်ဒီမှာကြည့်နော် auto clock ဖြစ်ပါတယ်အကောင်ချလိုက်တာနဲ့ဒီကောင်က auto လဲပြီးသားဖြစ်ပါတယ် Okay အဲ့ဆိုရှင်ကျွန်တော်အကောင်ကိုပြန်ခဏအပေါ်တင်လိုက်မယ်ဒီမှာတစ်ခုကကျွန်တော်တို့ခါတိုင်းလုပ်တဲ့ဒီကောင်ကလုံးဝမရရွေးရအောင်เนาะဒီ auto clock ကအပေါက်တွေဖောက်တဲ့ခါမှာပဲသုံးတာเนาะအခုကကျွန်တော်ဒီကောင်ပဲသုံးမှာဖြစ်ပါတယ်ဒီမှာကြည့်လဲနေရเนาะဟုတ်ပြီအောက်ကိုကျွန်တော်အပေါ်ပြန်တင်လိုက်မယ်เนาะ Okay အဲ့ဆိုရှင်ကျွန်တော်တို့ဒီမှာစပြီးတော့မှကျွန်တော်အရုပ်လုပ်ဖို့အတွက်အသွားချိန်ပါမယ်စောစောကကျွန်တော်ပြထားရဲပေါ့เนาะဒီအသွားလေးကကျွန်တော်60 degree အဆောင်ကျွန်တော်ပေးထားတဲ့အသွားဖြစ်ပါတယ်ဟုတ်ပြီအဲ့ဆိုရှင်ကျွန်တော်အဲ့ဒါလေးမလုပ်ခင်မှာကျွန်တော်တို့ဒီမင်းနဲ့ပေါ့နော်ဒီဥစ္စာဒီမှာအရာပေးဖို့အတွက်မှန်ကျွန်တော်ကြည့်လို့ရအောင်ကျွန်တော်ဒီမှာမင်းနဲ့ကျွန်တော်စီးဆိုးလိုက်ပါမယ်เนาะကျွန်တော်တို့အရေးလောက်တဲ့အခါမှာမှန်ဆိုတာကိုကြည့်လို့ရအောင်ပေါ့နော်โอเคအဲ့ဆိုရှင်ကျွန်တော်ဒီမှာအထီယူမယ်အသွားလေးနဲ့အထီယူပြီးတော့မှကျွန်တော်စပြီးတော့မှကျွန်တော်တို့လုပ်လို့ရပြီပေါ့နော်โอเคအဲ့ဆိုရှင်ကျွန်တော်ဒီမှာကြည့်မယ်ဒီကနေအရင်ဆိုကျွန်တော် 1.5 လောက်ကျွန်တော်အရာပေးကြည့်မယ်နော်
Okay ဒီမှာကျွန်တော် auto close လုပ်လိုက်ပါပြီเนาะဒီမှာ run နေပေါ့เนาะဒီမှာကြည့်ကြည့်ပါเนาะဒါကတော့ကျွန်တော်စပြီးတော့မှလုပ်နေပြီဖြစ်ပါတယ်ဟုတ်ပြီအဲ့ဆိုရှင်ကျွန်တော်ဒီမှာအဲ့ဆုံးသွားရဆိုလို့ရှင်တော့ကျွန်တော်တို့ဆက်ကိုရက်လို့ရပါတယ်เนาะဆက်ကိုရက်ပြီးလို့ရှင်အသွားကိုနည်းနည်းနောက်ဆုပ်ပါเนาะပြီးလို့ရှင်ကျွန်တော်တို့ဆက်ကိုပြောင်းပြန်လှည့်ပြီးတော့မှအသွားကိုပြန်ထုတ်ရမှာဖြစ်ပါတယ်ဒီပုံစံလေးပေါ့နော်ဟုတ်ပြီအဲ့ဆိုရှင်ကျွန်တော်ဆက်ရက်ပြီးတော့မှကျွန်တော် gain နဲ့မှန်ကိုကျွန်တော်ဒီမှာစစ်ကြည့်မယ်နော်ဒီမှာလုံးဝမှန်နေနော်ကျွန်တော်တို့နံပါတ်2နဲ့ကျွန်တော်လုပ်တာဖြစ်ပါတယ်โอเคအဲ့ဆိုရှင်တော့ကျွန်တော်တို့ဒီကောင်ကိုဆက်ပြီးတော့ကျွန်တော်တို့လုပ်လို့ရပါပြီနော်ဒီကောင်ကိုကျွန်တော်အနှေးဆုံးပေါ့နော်ကျွန်တော်ဒီရဲ့ speed ကိုကြတော့ကျွန်တော်အနှေးဆုံးကိုပဲကျွန်တော်ထားတာဖြစ်ပါတယ်ကျွန်တော်105နဲ့အနှေးပေါ့နော် L ပေါ့နော်ကျွန်တော်အနှေးဆုံးကိုကျွန်တော်ထားပြီးတော့မှကျွန်တော်အကြည့်ကိုလုပ်တာဖြစ်ပါတယ်ကျွန်တော်အမြန်လုပ်တယ်ဆိုရှင်အရန်အန်ရရှိရပေါ့နော်ဒီကောင်ကြတော့အသက်နိုင်ဆိုကျွန်တော်ဒီဖမ်းလို့ရဖို့လိုတယ်ပေါ့နော်အဲ့ဒီသူ့ရဲ့ speed ကိုအဲ့ဒါကြောင့်မို့ကျွန်တော်တို့ကအနှေးနဲ့လုပ်တာပို့ပြီးတော့မှအန်ရလည်းကင်းပါတယ်ဒီပုံစံပဲလုပ်တယ်ပေါ့နော်ဒီကောင်အရေးလုပ်တဲ့ပုံစံကကျွန်တော်တခါဒီဖြတ်လို့ရှိရင်ကျွန်တော်ကတော့ 0.5 လောက်ဖြတ်တယ်ပေါ့နော်0.4 0.5 လောက်ကျွန်တော်ဖြတ်လို့ရပါတယ်ကျွန်တော်အသွားကိုတော့တတိချာတွေးဖို့လိုတာပေါ့နော်အသွားထက်နေမှသူဖြတ်တဲ့အခါမှာအဆင်ပြေတာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်တို့အသွားကိုမြန်မြန်ဆန်နောက်ဆုပ်ပါပြီးလို့ရှိရင်ဆက်ကိုနောက်ပြန်လှည့်ပြီးတော့မှပြန်ထုတ်ပါနော်ကျွန်တော်ဖြည်းဖြည်းချင်းပဲပေါ့နော်တစ်စင်းပဲကျွန်တော်သွားတာဖြစ်ပါတယ်တခါရဲနဲ့အများကြီးကျွန်တော်ဖြတ်လို့မရပါဘူးအဲ့ဆိုလို့ရှိရင်တော့အသွားတွေကျိုးသွားနိုင်တယ်ပေါ့နော်အရန်တတိထားပါတယ်ဒီကောင်က auto လွှတ်ထားတာဖြစ်တဲ့အတွက်ကြောင့် view decide လုပ်ရတာဖြစ်ပါတယ်ကျွန်တော်လည်းအရင်ကျွမ်းကျင်တာတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့ကျွန်တော်စူးစမ်းပြီးတော့မှကျွန်တော်ညီကိုမောင်နှမတွေကိုအတတ်နိုင်ဆုံးကျွန်တော်သိတာလေးတွေကိုပြန်ပြီးတော့မှမျှဝေပေးနေတာပဲဖြစ်ပါတယ်အမှားများပါခဲ့မယ်ဆိုလို့ရှိရင်လည်းနားလေပေးပါလို့ပြောချင်ပါတယ်ခင်ဗျာဟုတ်ပြီအဲ့ဆိုရှင်ကျွန်တော်ဒီမှာစပြီးတော့စမ်းကြည့်မယ်ထည့်လို့မရသေးဘူးပေါ့နော်နည်းနည်းလေးကြက်နေသေးတယ်အဲ့ဒါလေးကိုထပ်ပြီးတော့ကျွန်တော်နည်းနည်းတော့ထပ်ပြီးတော့မှဖြတ်လိုက်မယ်ဒီလောက်ဆိုလို့ရှိရင်တော့ကျွန်တော်တို့အဆင်ပြေလောက်ပြီလို့ထင်တာပဲเนาะကြည့်အောင်ဟုတ်ပြီအဲ့ဆိုရှင်ဒီမှာဒီပုံစံလေးရပါပြီဒီမှာเนาะ 14mm screw okay အဲ့ဆိုရှင်တော့ကျွန်တော်တို့ဒါ screw လုပ်တဲ့ပုံစံလေးဒါပြီးသွားပြီပဲဖြစ်ပါတယ်ခင်ဗျာအားလုံးအဆင်ပြေကြပါစေเนาะညီကောင်မောင်နှမတွေလုပ်ကြည့်ပါအဆင်မပြေတာရှိရဆိုလို့ရှိရင်လည်း comment ထဲမှာမေးလို့ရပါတယ်ကျွန်တော်အတတ်နိုင်ဆုံးပြန်ပြီးတော့မှဖြေချပေးပါမယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီကောင်လေးနဲ့ဂိတ်နဲ့ပြန်တိုင်းကြည့်မယ်မှန်ဆိုတာကိုเนาะOkay အားဆိုရှင် screw ရလုပ်တဲ့ပုံစံပြီးပါပြီဟုတ်ကဲ့ပါခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကတော့ဒီနေ့ဒီလောက်ပါပဲခင်ဗျာကျွန်တော်ဒီနေ့မျှဝေပေးတဲ့အကြောင်းအရာလေးကတော့တွင်းခုံနဲ့ကျွန်တော်တို့ screw ရလုပ်တဲ့ပုံစံကိုကျွန်တော်ဒီနေ့မျှဝေပေးတာပဲဖြစ်ပါတယ်ဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့မှညီကိုမောင်နှမတွေနဲ့နားမလည်တာတွေမရှင်းလင်းတာတွေရှိရဆိုရှင်လည်းဗီဒီယိုအောက်မှာ comment လေးတွေပေးခဲ့ပါကျွန်တော်အတတ်နိုင်ဆုံးပြန်ပြီးတော့မှရှင်းပြပေးမှာဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာကျွန်တော်ဗီဒီယိုလေးတွေကညီကိုမောင်နှမတွေအတွက်တစ်ခုခုများအကျိုးရှိရဆိုလို့ရှိရင်ကျွန်တော်ရဲ့ YouTube channel နဲ့ Facebook page ကိုလည်း like subscribe follow လေးလုပ်ပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်ခင်ဗျာ
ဟုတ်ကဲ့ပါဆိုလို့ရှိရင်လည်းနောက်နေ့မှာကျွန်တော်တို့ပြန်ဆုံးကြမယ်ဒီလိုမျိုးစိတ်ဝင်စားစရာသင်ခုန်နည်းပြန်နဲ့ပတ်သက်ပြီးတော့မှဗီဒီယိုတွေနောက်ထပ်ကျွန်တော်အများကြီးမျှဝေပေးမှရှိပါသေးတယ်အဲဒါကြောင့်မလို့ကျွန်တော်ဗီဒီယိုလေးကိုဆက်ပြီးတော့အားပေးပါစောင့်မျှော်ပေးပါလို့ပြောနေအားလုံးနှုတ်ဆက်ပါတယ်ခင်ဗျာဘိုင်ဘိုင်